technical knowledge channel မှာကြိုဆိုပါရစေဒီနေ့ကတော့ကျွန်တော်တို့ဒီ hard disk ပေါ့နော်ကျွန်တော်တို့ Windows 3က4လန်နေတယ်ပြီးတော့ shutdown ကြာတဲ့အချိန်လေးကြာနေတယ် Windows တက်တဲ့အချိန်လေးလည်းကြာနေတယ်blue screen လည်းတစ်ခါတလေတက်တယ်ပေါ့နော်blue screen လည်းတစ်ခါတလေတက်တယ်Windows error တွေတက်လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလို့ဆက်ရမလဲဆိုတော့ကျွန်တော် hard disk ကိုစစ်မှာဖြစ်ပါတယ် hard disk ကိုကျွန်တော်တို့scan လုပ်မှာဖြစ်ပါတယ် scanning လုပ်ပြီးတော့ကျွန်တော် error facing လုပ်မယ်အဲ့ဒီဟာကိုကျွန်တော်ဒီနေ့ tutorial လေးပြောပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ Windows ထဲမှာဆိုလို့ရှိရင်ကျွန်တော် search box မှာ CMD လို့ရိုက်ထည့်လိုက်ပါ command prompt ဆိုတော့ right click ခေါက်လိုက်ပဲ right copy run that administrator နဲ့ run မှာဖြစ်ပါတယ် okay run that administrator နဲ့ run လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ C colon Windows System 32ဆိုတာဖြစ်ပါတယ်ရောက်သွားပါတယ်အဲ့တော့ကျွန်တော်တို့ cd space slash ဆိုတာနေလိုက်ပါ okay အဲ့တော့ C colon နဲ့ရောက်သွားပါပြီအဲ့တော့ကျွန်တော်တို့ဆက်ရမယ့် command ဘာ command လဲဆိုတော့ chkdsk ဆိုတဲ့ command မှာchkdsk ရဲ့ command ကိုသိချင်တယ်ဆိုလို့ရှိရင်ဒါ chkdsk ဆိုတော့ chat disk ဆိုပြောတာပါ chat disk လုပ်မယ်လို့ကျွန်တော်ဆိုတဲ့ command မှာအဲ့တော့ chkdsk ရဲ့ command မှာဘာတွေတွဲသုံးလို့ရလဲကြည့်ချင်တယ်ဆိုလို့ရှိရင် space ခံပြီးတော့ /question mark ကိုနှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာchkdsk ဆိုတဲ့ command ရဲ့အနောက်မှာတွဲသုံးလို့ရတဲ့ကျွန်တော်တို့ဒီမှာcommand တွေရှိပါတယ်အဲ့တော့ command တွေအများကြီးပါ /f သုံးလို့ရမယ် /f ဆိုလို့ရှိရင်ဘာလဲဆိုတော့ fix error on the disk ဒီ disk ပေါ်မှာရှိတဲ့ error fix လုပ်မယ်ဆိုတဲ့ဟာပါအမှားသက်ဆိုင်ရာကျွန်တော်တို့ဒီ command တွေအများကြီးပဲရှိပါတယ် okay ကျွန်တော်တို့သုံးရမယ့် command ကကျွန်တော်တို့နှစ်ခုရှိပါတယ်ဘာ command သုံးရမလဲဆိုတော့ကျွန်တော်တို့ /f ကိုသုံးမယ်/f ကိုသုံးမယ်ဆိုတော့ကျွန်တော်အဲ့ /f ဘာကြောင့်သုံးရလဲဆိုတော့ fix error on the disk ဒီ disk ပေါ်မှာရှိတဲ့ error fixing လုပ်မယ်ဆိုတဲ့သဘောကြောင့်ကျွန်တော်တို့ /f ကိုသုံးပါတယ်ပြီးတော့ကျွန်တော်တို့သုံးပါပါ /r ဆိုတော့ locate bus server and recover retrieve information supply ဒီကောင်လေးက bus server ရှိတဲ့ခါမှာ recover ပြန်လုပ်မယ်ဆိုတဲ့သဘောပါအဲ့တော့ကျွန်တော်တို့ဘာသုံးမလဲဆိုတော့ကျွန်တော်တို့ /f နဲ့ /r ကိုသုံးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခုန command ပြန်ရေးတိုင်းပဲ chkdsk space /f space /r ပြီးတော့ space စစ်ချင်တဲ့partition ပေါ့နော်စစ်ချင်တဲ့ partition C colon ဆို C colon D colon ဆို D colon ပေါ့နော်အဲ့တော့ကျွန်တော်တို့ C colon ကိုစစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ reset ပထမ reset ကြပြီးပြန်တက်လာတဲ့ခါမှာကျွန်တော်စစ်မှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့အရင်ဆုံးဒီ colon ကိုလည်းပြန်စစ်ကြည့်လိုက်ပါအဲ့တော့ chkdsk chat disk space /f/r D colon ပေါ့နော်ပြီးရင် enter ခေါက်လိုက်ပါအဲ့တော့ဒါစစ်မှာလားဆိုပြီးတော့မေးတာပါ okay အဲ့တော့ yes ပါ let's go နေလိုက်လို့ရှိရင်ဒါဆိုသူ့ရဲ့ scanning စိတ်နေတဲ့အပိုင်းမှာအဲ့တော့အဆင့်ကကျွန်တော်တို့က4ဆင့်စစ်မှာဖြစ်ပါတယ်အဆင့်က5ဆင့်စစ်မှာဖြစ်ပါတယ် okay ဒါဆိုလို့ရှိရင်1% ပဲရှိတဲ့အနေထားမျိုးပါအဲ့တော့ဒုနည်းတစ်ကောင်းပဲဒီမှာနောက်တစ်ခုရောက်လို့ရှိရင်ကျွန်တော် chat disk space /f space /r space ပြီးတော့ကျွန်တော်တို့ဒီမှာ DB ပါဆိုလို့ရှိရင်တော့ C ပေါ့နော် C colon space ဆိုပြီး enter ခေါက်လိုက်တဲ့အခါမှာကျွန်တော်တို့က yes or no ပေးပါတယ်သူကနောက်တစ်ချိန်အဆက်ကို reset ချပေးရပါ reset ချပြီးနောက်တစ်ချိန်တက်လာမှကျွန်တော်တို့ဒီ black screen ပေါ်မှာ hard disk ကို scanning လုပ်နေတဲ့ poster လာမှာပါအဲ့ဒါ 100% ပြည့်အောင်စောက်ပါပါပြီးအောင်စောက်ပြီးရတယ်ကျွန်တော်တို့ window ကပုံမှန်တိုင်းပြန်တက်လာမှာဖြစ်ပါတယ်အဲ့ချိန်ကျရင်သူ့ရဲ့သက်ဆိုင်ရာကျွန်တော် hard disk မှာရှိတဲ့ error တွေလည်းသူ fixing လုပ်ပြီးသားဖြစ်သွားမှာဖြစ်ပါတယ်ဒီအနေအထားမျိုးလေးရတော့ခဏစောင့်ရမယ့်အနေအထားမျိုးလေးပါကိုယ့်ရဲ့ hard disk ကဲ error ပုံမူတည်ပြီးတော့အချိန်နည်းငယ်ကြာမြင့်နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်